เอองับไปดิโอไล่เสร็จซะมากูตั้งไปเยซะจนเราไล่ตัวได้ครับเค้าไม่ไล่ตัวหรอกไล่ตัวหรอกกูจะรอตะเช็ดตะบุไม่อยากกินบ่เปียเนี่ยนี่ไปจนเราแล้วนานนี่จนเราบียาลีตอกพี่คานะมาจี้นี่ล่ะเอ้คานะมาจี้น่ะกองมาลีเนี่ยแล้วเปียบิกินีวิสงลีนี่น่ะหูตะซะดีตะซะนี่จนเราแล้วเนี่ยเยสอีเอ้เยสอีอายุคานนี่ล่ะเอ้ไอ้มากองมาลีตะอุกกะลิเป็นเลยเป้จี้พี่รอหูมางะม้าล่ะบิงะม้าล่ะบิตัวถั่วเปียจ้ะอ๋อจ้องสิครับตั่วเปีย
Yang one in Mandalay over
ကျင်းကျင်းတကယ်မန္တလေးရောက်တဲ့လက်မစစ်တဲ့ဆိုတော့ဟဲ့လူခင်ဗျာရတတ်လက်မစစ်ကလေးလက်မကိုခလေးလက်မကလေးဝယ်စီတော့ကျင်းကျင်းတကယ်ကလေးလက်မကိုထုတ်ပေးတယ်ခလေးဟိုကဟာခရလူကြီးပါဆိုသူကအမကျွန်တော်အလေးကြခလေးလက်မကိုထုတ်ပေးတယ်ခလေးဟိုကဟာခရလူကြီးပါဆိုသူကအမကျွန်တော်အလေးကြခလေးလက်မကိုထုတ်ပေးတယ်ခလေးဟိုကဟာခရလူကြီးပါဆိုသူကအမကျွန်တော်အလေးကြခလေးလက်မကိုထုတ်ပေးတယ်ခလေးဟိုက
ကျွန်တော်တို့မိန်းမတွေများများယူထားတယ်
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်